Our channel go like and subscribe love for me now no. Okay ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ယူလက်နက်စမ်းသမှုတားမြစ်ရေးစာချုပ်မှရုရှားနှုတ်ထွက်တယ်ဆိုတဲ့သတင်းအီရန်အမျိုးသမီးအခွင့်အရေးလှုပ်ရှားသူငင်းကြဲနိုဘယ်ဆုရရှိတယ်ဆိုတဲ့သတင်းဘတ်စကားဘော်တွင်ငမန်းတောင်1600ကျော်တင်စီမိတယ်ဆိုတဲ့သတင်းပိုလီဗီယာတွင်မိုးရွာသွန်းစေရန်စူတောင်းပူဇော်ပွဲများပြုလုပ်တယ်ဆိုတဲ့သတင်းဟိမဝန္ဒာရေကဲကန်ကွဲပြီးတော့လျှက်တစ်ပြက်ရေလွှမ်းမှုရဲဆိုတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအဦးဆုံးအနေနဲ့ယူလက်နက်စမ်းသမှုတားမြစ်ရေးစာချုပ်မှရုရှားနှုတ်ထွက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်1996ခုနှစ်ဗတ်စုံနျူကလ িয়ার စမ်းသမှုတားမြစ်ရေးသဘောတူညီစာချုပ်ဖြစ်တဲ့CDPD မှနှုတ်ထွက်လိုက်ကြောင်းကိုဗတ်စုံနျူကလ িয়ার စမ်းသမှုတားမြစ်ရေးအဖွဲ့ CDPDO ဆိုင်ရာရုရှားတန်အမတ်မီခေးအာလီယာနိုဗ်ကအောက်တိုဘာ9ရက်နေ့မှာကြေညာလိုက်ပါတယ်အမေရိကန်ဆိုရင်ယူလက်နက်စမ်းသပ်ဖောက်ခွဲမှုများကို1992ခုနှစ်ကတည်းကဆိုင်းငံ့ထားတော်လဲပဲ CDPD စာချုပ်မှာဂရိကိုယ်များကိုအတည်ပြုနိုင်ခြင်းမရှိသဖြင့်ရုရှားဘက်ကနှုတ်ထွက်လိုက်ခြင်းဖြစ်ကြောင်းကိုလည်းသိရပါတယ်အမေရိကန်ကမူရုရှားရဲ့ CDPD စာချုပ်သဘောတူညီချက်ရုပ်သိမ်းရေးဆုံးဖြတ်ချက်အပေါ်စိုးရိမ်မှုရှိကြောင်းကိုထုတ်ဖော်ပြောကြားထားပြီးတော့ရင်းလို့ရဟာဆိုရင်နျူကလ িয়ার ဖောက်ခွဲစမ်းသပ်မှုကမ္ဘာစံနှုန်းကိုအန္တရာယ်ဖြစ်စေနိုင်သည်ဟုဆိုပါတယ်ကုလသမဂ္ဂအထွေထွေအထွေထွေမှူးချုပ်ဖြစ်တဲ့အန်တိုနီယိုဂူတာရက်စ်ကလည်းနျူကလ িয়ার လက်နက်ရှိတဲ့နိုင်ငံအားလုံးကိုနျူကလ িয়ার စမ်းသပ်မှုဆိုင်းငံ့ထားရန်နှင့် CDPD ဆိုင်ရာဂရိကိုအများကိုပြန်လည်အတည်ပြုရန်တောင်းဆိုထားတာပဲဖြစ်ပါတယ်ခင်ဗျာဆလာပြီတော့အီရန်အမျိုးသမီးအခွင့်အရေးလှုပ်ရှားသူငင်းကြိုင်းလူပဲဆိုရရှိတယ်ဆိုတဲ့သတင်းမှာ2023ခုနှစ်အတွက်ငင်းကြိုင်းလူပဲဆိုကိုအီရန်အမျိုးသမီးအခွင့်အရေးတက်ကြွလှုပ်ရှားသူနာဂတ်မိုဟာမာတီအားချီးမြှင့်လိုက်ကြောင်းကိုနော်ဝေးလူပဲဆိုကော်မတီကကြေညာလိုက်ပါတယ်ကော်မတီရဲ့အဆိုအရမိုဟာမာတီအားဆိုရင်အီရန်အမျိုးသမီးများဖိနှိပ်ခံနေရမှုကိုတွန်းလှန်ရန်နှင့်လူသားတစ်ရက်လုံးရဲ့အခွင့်အရေးနှင့်လွတ်လပ်မှုကိုမြင့်တင်ရန်ကြိုးပမ်းခြင်းကြောင့်ငင်းကြိုင်းနိုဘယ်ဆုကိုရရှိခြင်းဖြစ်ကြောင်းကိုလည်းသိရပါတယ်။နော်ဝေးနိုဘယ်ကော်မတီအကြီးအကဲဖြစ်တဲ့ဘာရစ်ယက်စီအန်ဒါဆန်ကတော့အဆိုပါဆုဟာအီရန်၏ခွဲခြားဆက်ဆံမှုနှင့်အမျိုးသမီးများအပေါ်ဖိနှိပ်မှုများကိုစန့်ကျင်ဆန္ဒပြခဲ့ကြသောတန်းချီတဲ့ပြည်သူများကိုကိုးစားပြုကြောင်းကိုပြောကြားထားပါတယ်။ Human Life Freedom ဆိုသောစောင့်ဖုတ်ဟာဆိုရင်မိုဟာမာဒီ၏ကြိုးပမ်းမှုကိုပုံမထင်ဟပ်စေကြောင်းကိုလည်းသိရပါတယ်။အီရန်အာဏာပိုင်များဆိုရင်တော့အီရန်အမျိုးသမီးအခွင့်အရေးတက်ကြွလှုပ်ရှားသူဖြစ်တဲ့မိုဟာမာဒီကို73ကြိမ်တိုင်ဖမ်းဆီးခဲ့ပြီး5ကြိမ်ပြစ်ဒဏ်ချမှတ်ခဲ့ကာယနေ့အချိန်အထိသူမအားစုစုပေါင်း1032နှစ်ချမှတ်ထားတာပဲဖြစ်ပါရခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဘတ်စကားဘော်တွင်ငမန်းတောင်1600ကျော်တင်စီမိတယ်ဆိုတဲ့သတင်းမှာပီရူးနိုင်ငံတွင်တရားမဝင်တရိတ်ဆန်အစိတ်အပိုင်းများရောင်းဝယ်ဖောက်ကားမှုတိုက်ဖျက်ရေးလုပ်ငန်းများကိုလှုပ်ဆောင်လျက်ရှိရာမှာအောက်တိုဘာ9ရက်ကပီအူရာမြို့ဘတ်စကားတစည်းပေါ်မှာငမန်းတောင်1600ကျော်ကိုတာဝန်ရှိသူများကတင်စီရမိကြောင်းကိုသိရပါတယ်။အဆိုပါငမန်းတောင်များဆိုရင်ငမန်းပြာနှင့်စူးတောင်တို့မာကိုငမန်းမျိုးစိတ်များဖြစ်ပြီးအပြည့်ပြည့်ဆိုင်ရာကုံသွယ်မှုသဘောတူညီချက်အရအကာအကွယ်ပေးထားတဲ့ငါးမျိုးစိတ်များဖြစ်ကြောင်းကိုသိရပါတယ်။ပီရူးနိုင်ငံဟာဆိုရင်ကမ္ဘာပေါ်တွင်ငမန်းတောင်အများဆုံးတင်ပို့တဲ့နိုင်ငံဖြစ်ပြီးငမန်းစုတောင်ဟင်းညိုသည်တပကံကိုဒေါ်လာ100ကျော်ကုန်ကျနိုင်သည့်အရသာရှိတဲ့ဟင်းလျာဖြစ်ကြော်ကြားတာပဲဖြစ်ပါသည်။ပီရူးနိုင်ငံဖမ်းမိတဲ့ငမန်းများကိုတော့အာရှနိုင်ငံများသို့တင်ပို့လေရှိကြောင်းအန်နဝါကာကွယ်ရေးအဖွဲ့အစည်း Ocean Na ကထုတ်ပြန်ပြောကြားထားတာပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ဘိုလီဗီးယားတွင်မိုးရွာသွန်းစေရန်စုတောင်းပူဇော်ပွဲများပြုလုပ်တယ်ဆိုတဲ့သတင်းမှာလာပတ်စ်မြို့အထက်ပိုင်းအင်ကာချာကာရေကတာအနီးမှာရှိတဲ့ဖုံထူးတဲ့ကွင်းပြင်တစ်ခုမှာဘိုလီဗီးယားလူမျိုး300ခန့်စုစည်းကမိုးရွာသွန်းစေရန်နှင့်မိုးခေါင်ရေရှားမှုကိုအဆုံးသတ်ရန်အတွက်အောက်တိုဘာ9ရက်နေ့ကစူတောင်းပူဇော်ပွဲပြုလုပ်ကြပါသည်။လူဦးရေနှစ်သသမာနှစ်တန်းနေထိုင်ရာလာပတ်စ်မြို့ကိုရေထောက်ပံ့ပေးနေတဲ့ရေလောင်တမန်10ခုမှာ135ရက်စာအတွက်သာရေကြံရှိတော်ကြောင်းဘိုလီဗီးယားနိုင်ငံပိုင်ရေဖြန့်ဖြူးရေးကုမ္ပဏီ
EPSAS ကထုတ်ပြန်ကြေညာထားခြင်းကြောင့်ယခုကဲ့သို့ဘိုးခေါ်ပွဲများပြုလုပ်ခြင်းဖြစ်ကြောင်းကိုလည်းသိရပါဗျ။ယောက်ျားလေးများဆိုရင်ဘုံများပလွေများတိခတ်ကြပြီးတော့အမျိုးသမီးများဆိုရင်နေရောင်ကာကွယ်ရန်အတွက်ထီးများဆောင်းထားကြပြီးမျိုးလုံးများကိုမှိတ်၍လက်များကိုကောင်းကင်သို့စံတန်းကဒူးထောက်ပြီးရင်းတို့ရဲ့ဘာသာစကားများဖြင့်ဆူတောင်းဝတ်ပြုကြတာပဲဖြစ်ပါသည်။ဘိုလီဗီးယားနိုင်ငံအတွင်းမှာမိုးရွာသွန်းခြင်းမရှိပါကနိုင်ငံအထက်ပိုင်းမှာရှိတဲ့မြို့တော်လာပက်စ်အတွက်ရေထောက်ပံ့မှုရရှိမှုပါဆိုရင်လာမယ့်ဖေဖော်ဝါရီလမှာကုန်ဆုံးမှာဖြစ်ပြီးပုံမှန်အားဖြင့်နိုင်ငံအတွင်းမိုးရွာသည့်ကာလဟာဒီဇင်ဘာလမှာစတင်မှာဖြစ်တော့လေအယ်နီညိုဖြစ်စဉ်ကြောင့်အားရပွဲမရှိကြောင်းအမျိုးသားမိုးလေဝသဌာနကထုတ်ပြန်ထားပါတယ်။ပစိဖိတ်သမုဒ္ဒရာအရှေ့ပိုင်းနဲ့အလယ်ပိုင်းရေမျက်နှာပြင်ကိုအပူချိန်မြင့်တက်လာစေတဲ့အယ်နီညိုဖြစ်စဉ်ကြောင့်ကမ္ဘာနိုင်ငံအများအပြားမှာတော့ရေကြီးခြင်းမိုးခေါင်ခြင်းစတဲ့အစွန်းရောက်ရာသီဥတုများဖြစ်ပွားနေကြောင်းကိုမိုးလေဝသပညာရှင်များကဆိုထားခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဟိမဝန္တာရေခဲကံဖြိုခွဲပြီးလျှက်ရက်ပြက်ရေလွှမ်းမှုရဲဆိုတဲ့သတင်းပါ။အိန္ဒိယနိုင်ငံဟိမဝန္တာတောင်တန်းတွင်ယခုတစ်ပတ်အတွင်းမှာရေခဲကံတစ်ခုကွဲပြီးတော့လျှက်ရက်ပြက်ရေလွှမ်းမှုခြင်းကြောင့်လူ42ဦးအထက်မနေ့သိဆုံးသွားကြောင်းကိုတာဝန်ရှိသူများကအောက်တိုဘာ9ရက်နေ့မှာပြောကြားထားပါတယ်။ဗိုလ်သီးထံစွာရွာသွန်းမှုကြောင့်လူနဲ့အညီရှိတဲ့ရေခဲကံကြီးရေရှမ်းတက်လာကရေကြီးရေရှမ်းမှုများဖြစ်ပေါ်ပြီးတော့ရင်းဖြစ်စဉ်အတွင်းမှာပျောက်ဆုံးနေသူ150နီးပါးကိုကယ်ဆယ်ရေးသမားများကဆက်လက်ရှာဖွေနေကြောင်းကိုလည်းသိရပါတယ်။ Testa Brass ကျေးရွာအနီးမြေအတွင်းမှာတော့ရေစီးအချိန်ကြောင့်လမ်းမများပေါ်မှာနှုံများ၊ကြောက်တုံးများဖုံးလွှမ်းနေကကားများပိတ်မိနေတဲ့အပြင်စကင်းထေတာမှာလည်းအောက်တိုဘာ5ရက်နေ့မှာမိုးရေချိန်101မီလီမီတာအထိပုံမှန်ထက်နှက်ဆကျော်ကျွာသွန်းသွားကြောင်းကိုလည်းသိရပါတယ်။ရင်းဖြစ်စဉ်အားဆိုရင်နှစ်ပေါင်း90ကျော်အတွင်းအဆိုးရွားဆုံးဘေးအန္တရာယ်တစ်ခုဖြစ်ပြီးတောင်အားရှရှိဟိမဝန္တာတောင်တန်းဒေသအတွင်းမှာပြင်းထန်တဲ့ရာသီဥတုဖြစ်စဉ်တစ်ခုဖြစ်ကြောင်းပညာရှင်များကပြောဆိုထားတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီကနေ့အတွက်ကျွန်တော်တို့နိုင်ငံကသတင်းအစီအစဉ်ကိုတော့ဒီလောက်နဲ့ပဲညှိနှိုင်းလိုက်ပါတယ်။နောက်နေ့တော့ဗာလဲစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာပါ။အခုကြည့်ရှုအားပေးကြရတဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။